ကျွားစရာကုန်ယူစရာပုံတစ်ချက်ပဲလေအတောင်အလက်ပြည့်ပြီးကမှကောင်းကင်လိုင်းစင်မရလို့မပြနိုင်နဲ့ငက်ကလေးလို့တို့များရဲ့ဘဝဟာလေတကယ်လို့မှန်ယမ်းရှိတယ်ကဲလူငယ်ချစ်ကြရီတကယ်လို့မှန်ယမ်းရှိတယ်ကဲလူငယ်ချစ်ကြရီ